بسم الله الرحمن الرحيم. كتب عليكم إذا حضر أحدكم الموت إن ترك خيرا الوصية للوالدين والأقربين بالمعروف حقا على المتقين. السلام عليكم ورحمة الله وبركاته. أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. الحمد لله رب العالمين، وصلى الله على محمد وآله الطاهرين. اللهم صل على محمد وآل محمد وعجل فرجهم. كيشو أبيري بريدا بان كوي جمع چين سي چند آجين بي بيزون رو مجابا زي بيگر اسيزم ما چنو نينة تشي جنازان پتت دي لائنا همين چين وو اچھو گو تين بياتوا دي. အခုပထမဦးဆုံးကျွန်တော်အနေနဲ့မရက်ရက်ပိုင်ရှင်တူဖြစ်ခဲ့မယ်ဆိုရင်ဘယ်လိုနေရမလဲဟုတ်ပလားမိမိရဲ့မိသားစုကတူတယောက်ဆုံးရှုံးဆုံးပါသွားတဲ့ဆိုရင်ကွယ်လွန်သွားတဲ့ဆိုရင်ကျန်ရက်သူဟာဘယ်လိုအနေထားနဲ့နေရမလဲဘယ်လုပ်တွေကိုလုပ်ရမလဲအဲ့ဒါနဲ့ပတ်သက်ပြီးဦးဆုံးပထမတင်ပြတော့မယ်အဲ့ဒီနောက်မရက်ကိုဘယ်လိုတဖန်လုပ်ရမလဲအဲ့ဒါနဲ့ပတ်သက်ပြီးတင်ပြမှာနံပါတ်1အနံပါတ်2တင်ပြမလဲဆိုရင်အစာအစာဖြစ်နေလို့တရားအစာဆိုပူဆွေးတော့ကရောက်နေလို့တရားဘာကြောင့်ပူဆွေးတော့ကရောက်နေရတာလဲမိမိရဲ့အရင်နဲ့တူတရားကွယ်လွန်လို့မိမိရဲ့အရင်ရင်းနေတဲ့လူတူတရားအော်မိမိရဲ့အရင်လေးစားရတဲ့လူတူတရားကွယ်လွန်တယ်အဲ့ဒီမှာအစာမှရှိနေတဲ့လူဟာသူကဘယ်လိုနေရမလဲဆိုရင်သူနဲ့ပတ်သက်ပြီးတချို့မုစတာဘအလုပ်တွေလည်းရှိမုစတာဘအလုပ်တွေရှိတယ်အဲ့ဒါတည်းကပါဆိုနံပါတ်1မုစတာဖြစ်တဲ့လူသားဟာမိမိရဲ့မိသားစုဒါမှမဟုတ်ဆွေမျိုးသားချင်းတွေကတူဦးတယောက်ကွယ်လွန်သွားတဲ့ဆိုရင်အထူးသဖြင့်မိမိရဲ့သားသမီးတူဦးကွယ်လွန်သွားတဲ့ဆိုရင်အဲ့ဒီပုံမှာဆဘာလုပ်ချင်းအဲ့လိုဆဘာလုပ်ချင်းဒီမုစတာဖြစ်တယ်နံပါတ်2ဂျနာဇာလိုက်ပို့တဲ့အခါဖဏမစီဘနရောမဒီအစာပြုလုပ်တဲ့လူအစာမရှိနေတဲ့လူမရက်ရက်ပိုင်ရှင်အဲ့ဒီမရက်ရက်ပိုင်ရှင်ကသူတရှိဂျနာဇာလိုက်ပို့တဲ့အချိန်တရှိဂျနာဇာပါဝါအချိန်သူကဖဏမစီရအောင်ပြီးတော့ဒီပခုံးပေါ်မှာသူအနေနဲ့ခြုံသွားတစ်ထဲခြုံလောင်းထားခြုံထားခြင်းအဲ့ရင်တခြားဘယ်အလုပ်မျိုးမဆိုဒီအော်တခြားလူတူတယောက်တွေ့ရတယ်အော်ဒီလူဟာဒီမရက်တရပိုင်ရှင်ပါလားအော်သူ့ဟန်တရားရောက်ဆုံးသွားတာပါလားအားကြောင့်သူဘဝနဲ့ပူဆွေးတော့ကရောက်နေတာပါလားဆိုပြီးနားလေလို့ရမယ်အလုပ်တွေဥမာအင်းကြီးအနောက်ဝတ်တာအဲ့လိုမျိုးအလုပ်တွေကိုသူအနေနဲ့လုပ်ရမယ်အဲ့လိုလုပ်ချင်းဒီမော့စတာဖြစ်တယ်နံပါတ်3နံပါတ်3ကဘာဖြစ်လဲဆိုရင်အဲ့ဒီလူဒီမရက်တရပိုင်ရှင်မရက်ကြောက်ဖြစ်အစာဖြစ်နေတဲ့လူတွေကဘယ်တော့မှဆိုဒီမရက်ကိုတတိယပြီးဆိုရင်မုစတာဘတဲ့အင်နာလီလိုင်ဝအင်နာအီလဟီရာဂျီအုံဆိုပြီးတော့ဖယုတ်ချင်းဟာနံပါတ်၄နံပါတ်၄မုစတာဘအလုပ်တစ်ခုကပါလဲဆိုရင်မရက်အတွက်ကုရ်အာန်ဖတ်ပေးခြင်းဒီမှာပြောတာလဲမရက်အတွက်ကုရ်အာန်ဖတ်ပေးခြင်းကုရ်အာန်ဖတ်ခိုင်းခြင်းမဟုတ်ဘူးတချို့ချို့လူတွေကသူတို့ရဲ့တူတယောက်ကွယ်လွန်သွားပြီးဆိုရင်ပါလဲပလီမကုရ်အာန်ဟန်လောက်လိုက်အမှန်ပါမှာတော့ဘီကုရ်အန်ဟာနီလောက်လိုက်ဘယ်မှာတော့ဘီကုရ်အန်ဟာနီလောက်လိုက်ကဲကောင်းပြီမုံမှာပြီးကျွေးလိုက်ဒါလည်းကောင်းတယ်ဘာကောင်းလဲဆိုရင်ဒီလူနဲ့တိတဲ့အပေါင်းပါဒီမရက်တည်းအပေါင်းပါတွေလာမအောင်ငါတို့တကယ်ရင်းတဲ့တစ်ခုလောက်ပြေးနိုင်ပါမယ်ဆိုပြီးအဲဒီတိုင်တခြားဆွေမျိုးသားချင်းတွေလာမယ်သူတို့ကောင်းမှုကုသလို့မယ်ကုရ်အန်ဖတ်ပြီးတော့ဘလောက်ကောင်းလဲဒါပေမဲ့တခုမမေးရမှာပါပဲလေကိုကူတိုင်းလည်းဖတ်မယ်တချို့တွေအဲ့လိုမဟုတ်ဘူးငါအနိုင်အင်းကြီးဝတ်ပြီးတော့ပလီမာလာထိုင်နေတယ်ကုရ်အန်ဟာနီလောက်တယ်ပြီးရင်
မုတ်ချပေးတယ်ပြီးရင်ဟိုလူကနှုတ်ဆက်ဒီလူကနှုတ်ဆက်ပြီးအလောင်းထဲမှာလုံလောက်လိုက်ပါနဲ့ဘာဖြစ်လဲဘောစတာဟာဖြစ်တယ်ဆာဟေဘေအဇာဒီမယက်ရဲ့ပိုင်ရှင်ဒီအဇာဖြစ်နေတဲ့လူဟာသူကနဲ့အဲ့ဒီမယက်အတော့ခေါ်တာဖပေးခြင်းဒီမုစတာဟာဖြစ်တယ်အဲ့ဒီတိုင်းမိခင်နဲ့ဖခင်ရဲ့ကဘာတော်ပြီးတော့ကုရ်အာန်ဖပေးခြင်းအဲ့ဒီကဘာကနေဒီမိဘရဲ့ကဘာကနေမိမိလိုချင်တဲ့ဟာဂျာဆန်လိုချင်တဲ့ဆန္ဒတွေလိုချင်တဲ့အရာတွေကိုတောင်းခံခြင်းဒီမုစတာဟာဖြစ်တယ်နံပါတ်5နံပါတ်5မုစတာဘလောက်ကပါလဲဆိုရင်ဂျနာဇာကိုလိုက်ပို့တဲ့လူတွေပြန်သွားမယ်ဂျနာဇာကိုဒဖန်လုပ်ပြီးတော့ပြန်သွားတဲ့နောက်ပိုင်းမှာဒီမယက်ရဲ့ပိုင်ရှင်နဲ့အဲ့ဒီတိုင်းမယက်ဇီကနေအဂျာဇတ်ဒီမယက်ရဲ့ပိုင်ရှင်ဇီကနေအဂျာဇတ်ရထားတဲ့လူတွေကမပြန်မဲနဲ့ဒီမယက်ပေါ်မှာနောက်ထပ်ဒီမယက်ရဲ့ဒီကဘာပေါ်မှာတခြားလာရှိထားတဲ့ဒူအာတွေနဲ့တလကင်ဖပေးခြင်းအဲ့ဒါဒီမုစတာဖြစ်တယ်နံပါတ်6အဲတရတဲ့ဝါဂျစ်အရာမယက်တော့ငိုတဲ့ချင်းအတန်ကြီးအတန်ကျယ်နဲ့မငိုပါဘူးအေးအာဆိုအတန်ကြီးအတန်ကျယ်နဲ့မငိုပါဘူးအဲ့လိုမငိုဘူးအဲ့တော့တားမြစ်ထားတယ်နံပါတ်9အကယ်လူတူတယောက်ဟာမိမိရဲ့အဖေဒါမှမဟုတ်မိမိရဲ့အကူမိမိရဲ့ညီကိုတွေကွယ်လွန်ခြင်းအလဲပြတခြားလူတွေကွယ်လွန်တဲ့အခါအင်းညီကိုဆွဲပြဲပိုင်ခွင့်မရှိဘူးဒါရီဒီအဇာဆိုင်ပဲအဇာမရက်ရက်ပိုင်ရှင်နေလိုင်းနာမယ့်အကြောင်းအနေဖြစ်တယ်နံပါတ်၈အချက်ကလည်းပါလဲဆိုရင်အကယ်၍အမျိုးသားတအူးဟာမိမိရဲ့ဇနီးဒါမှမဟုတ်မိမိရဲ့သားသမီးတွေကတအူးတယောက်ကွယ်လွန်တဲ့အတွက်သူဟာကောလံကိုဆွဲပြီးတော့မိမိအင်းကြီးရဲ့ကောလံအောင်လေပါဒီအင်းကြီးကိုဆွဲဖျဲမယ်ဆိုရင်အဲ့ဒီတိုင်းအမျိုးသမီးတူတယောက်ဟာမိမိရဲ့အလေးထားတဲ့လူတူတယောက်ကွယ်လွန်သွားလို့ဆိုပြီးတော့သူဟာသူ့ရဲ့မျက်နှာကိုလက်သေးနဲ့ကုတ်ချစ်ခဲမယ်ဆိုရင်အဲ့လိုကုတ်ချစ်ပြီးတော့အဲ့လိုကုတ်ချစ်တဲ့အတွက်ကြောင့်သူ့ရဲ့မျက်နှာကနေတွေးထွက်လာတယ်ဆိုရင်ဒါမှမဟုတ်သူဟာမိမိရဲ့ကောင်းမှရှိတဲ့ဇပင်းတွေကိုဆွဲနှုတ်ခဲ့မယ်ဆိုရင်မလွဲမသွေအဲ့ဒီအမျိုးသမီးဒီကဖာရာပေးရမှာဖြစ်တယ်ဒီအမျိုးသမီးပေါ်မှာကဖာရာဝါဂျစ်ဖြစ်လိမ့်မယ်အဲ့တော့ဒီကဖာရာကိုလည်းကဖာရာအမျိုးမျိုးရှိတယ်ဒီမှာဘလို့အရာတွေပေးရမှာလဲဆိုကျွန်တော်ဟုတ်ပြီးခဲ့တဲ့အစီအစဉ်ကဖာရာနဲ့ပတ်သက်တဲ့အစီအစဉ်မှာတင်ပြခဲ့ပြီးဖြစ်တယ်ဒါဒီဆာဟီဘေအဇာမယက်ရဲ့ပိုင်ရှင်တခုမိမိရဲ့အိမ်မှာတူတယောက်ကွယ်လွန်သွားရင်တခြားလူတွေလိုက်နာမယ်اللهم إني أسألك من مسائلك بأحبها إليك وكل مسائلك إليك حبيبا اللهم إني أسألك بمسائلك كلها نوتة تخوى بالي سولين ဒီမယက်ကိုဘလို့ဒဖန်လောက်ရမလဲဒီမယက်ကိုဘလို့ဒါဖလောက်ရမလဲဒဖန်လောက်ရမလဲ ਨੇ ပတ်သက်ပြီးတော့နံပါတ်၁မယက်ကိုဒဖန်လောက်တဲ့အခါကျွင်းတူးပြီးဆိုရင်အဲ့ဒီကျွင်းဟာဘယ်လောက်ထိနေရမလဲဆိုဒီမယက်ကိုထည့်ပြီးတောင်းတောင်းဒီမယက်ရဲ့ယနန်းဒီအပေါ်ကိုမတက်လာနိုင်လောက်အောင်ကျွင်းကနှံ့ရမယ်ဒီအကဲကျွင်းဟာတိမ်နေဆိုရင်မရက်မြေချပြီရက်ကြာတာနဲ့အဲ့ဒီကအနံ့တွေထွက်လာလိမ့်မယ်အာမင်ကျွင်းနဲ့နဲ့တူပြီးမြေကြီးများအဲ့ဒီတည်းမှာဖုံးမယ်ဆိုအနံ့မထွက်တော့အဲ့လိုအနေထားမှရှိရမယ်အဲ့ဒီကျွင်းကိုနဲ့နဲ့တူရမယ်တိမ်တိမ်လေးမတူအောင်အဲ့ဒီတိုင်မရက်ကျွင်းတူတဲ့ချင်းဘာကြောင့်နဲ့နဲ့တူခိုင်းလဲဆိုရင်တခြားတားရဲ့တိရစ္ဆာန်တွေလာပြီးတော့ဒီမြေကိုနဲ့နဲ့လေးရက်ပြီးဖယ်လိုက်တာနဲ့အဲ့ဒီမရက်ကိုအဲ့ကိုယူပြီးတော့သူတို့တုံးဆောင်လို့ရတဲ့အနေထားမှမဖြစ်အောင်မတုံးဆောင်ဦးစင်တော်ဒီမယက်ကိုအပြင်ဆွဲထုတ်မြေကြီးတဲ့ကနေကဘာတဲ့နဲ့အပြင်ဆွဲထုတ်ရတဲ့ဆွဲထုတ်လာတဲ့အနေထားကိုမရောက်အောင်အဲ့ဒါကြောင့်ဘာလို့မကျွန်းကိုနက်နက်တူရမလဲ။ဘာကြောင့်လဲ။နှစ်ခုတော့အကြောင်းကြောင့်အနံမထွက်အောင်နဲ့တားရဲ့တိရစ္ဆာန်တွေလွယ်လွယ်ကူကူနဲ့လာပြီးတော့ဒီမယက်ကိုဆွဲထုတ်လို့မရအောင်မယက်ကိုဟိုလာပြီးတော့တုံးဆောင်လို့မရအောင်။နံပါတ်1မယက်ကိုကျွန်တော်တို့ကဘာတဲ့ထည့်လိုက်ပြီးဆိုရင်ဒီမယက်ကိုကျွန်တော်တို့ကဘလိုပုံစံနဲ့ထားမှာလဲကဘာထဲမှာကဘာထဲမှာဘလိုနဲ့ထားမှာလဲဆိုရင်မယက်
ကိုညာဘက်သူ့ရဲ့ဒီညာဘက်ဒီအယိုးနဲ့ဒီတချမ်းနဲ့ဘာလို့မဲမြေပြင်ပေါ်မှာပေးအိမ်မယ်အဲ့လိုအိပ်ပြီးတော့သူအဲ့လိုအိမ်နေချင်းသူ့ရဲ့မျက်နှာကေဘလာဘက်ကိုရှိနေရမယ်ဥပမာဒါဒီကဘာဒါဒီကဘာဒီဘက်ပြင်မှာလည်းဒီလိုတောက်ရှိတယ်ဆိုရင်ဒါဒီမရက်ဥပမာဒီဟာလေးကမရက်တဲ့မျက်နှာဆိုရင်ဒီလိုလေးထားရမယ်အဲ့လိုထားမှမရက်တဲ့မျက်နှာပဲရှိနေမယ်ကေဘလာဘက်မှာရှိနေမယ်အဲ့လိုမျိုးမရက်ကိုဒါဖန်လောက်ရမှာဖြစ်တယ်နံပါတ်3နံပါတ်3ကဘာဒီမှာနံပါတ်3မှာဆလာပါလဲဆိုရင်အကယ်၍မရက်တူကူမရက်တခုခုကိုမြေကြီးမှာမြုပ်ပွေးရအတွက်မဖြစ်နိုင်ခဲ့ဘူးဆိုရင်အဲ့လိုအနေထားမျိုးနဲ့ကြုံကြိုက်နေရပြီဆိုရင်မြေကြီးထဲမှာဒီမရက်ကိုမြုပ်ဖို့မဖြစ်နိုင်တဲ့အနေထားမှနဲ့ကြုံကြိုက်နေပြီဆိုရင်အဲ့ဒီမရက်ကိုအဆောက်အုံတစ်ခုရဲ့အောက်မှာထားလဲလို့ရတယ်ဒီတည်းဒီအဆောက်အုံတစ်ခုရဲ့ဒီအောက်မှာဆိုလိုတာပါလဲဥမာရေကန်တစ်ခုလောက်ပြီးတော့အဲ့ဒီအထဲလိုက်တာလဲရတယ်ဒါမှမဟုတ်အကောင်တစ်ခုလုပ်ပြီးတော့အဲ့ဒီအကောင်နဲ့ထည့်ထားလိုက်တာလေထိုက်ထားလိုက်လို့လည်းရတယ်။နံပါတ်၄မတ်အလာပါလဲဆိုရင်အကယ်၍လူတူတယောက်ဟာတင်းမောပေါ်မှာသူ့အနေနဲ့ကွယ်လွန်ခဲ့မယ်ဆိုရင်သူ့ဘာလုပ်မလဲအဲ့ဒါနဲ့ပတ်သက်ပြီးတော့အကယ်၍လူတူတယောက်ဟာသူကတင်းမောပေါ်မှာကွယ်လွန်သွားတယ်ဆိုရင်ဒီကွယ်လွန်သွားတဲ့လူရဲ့ဒီဇဆတ်ဒီခန္ဓာရုပ်ကလပ်ကိုကျွန်တော်တို့အနေနဲ့ကြည့်ရမယ်ငါတို့ဘယ်နှစ်ကုန်းမောင်ရောက်မလဲကုန်းမောင်ရောက်တဲ့အထိဒီမရက်ကိုငါတို့ဒီရုပ်ကလောက်ကိုငါတို့တည်ထားလို့ရလားအကယ်၍ကုန်းမောင်ရောက်မဲ့အချိန်အထိဒီရုပ်ကလောက်ကိုကျွန်တော်တို့တင်းမောင်မှာတင်ထားမယ်ဆိုရင်ဘာမှပြဿနာမရှိဘူးဟုတ်ပြီလားအနံ့နေလည်းမထွက်ဘူးအဲ့ဒီအတိုင်းတင်းမောင်အတွက်လည်းဘာမှပြဿနာမရှိနိုင်ဘူးဆိုရင်ပြဿနာမရှိဘူးဒီမရက်ကိုဒီအတိုင်းထားလိုက်ကုန်းမောင်ရောက်တော့မှသူ့ကိုမြေကြီးရှာပြီးတော့အဲ့ဒီမြေကြီးပေါ်မှာမြေကြီးထဲမှာတဖန်လောက်ပေးရမှာဖြစ်တယ်အလိုမမဟုတ်လို့အလိုမမဟုတ်ပနဲ့မဟုတ်ဘူးဒီမရက်ကိုတင်မောပမှာဆက်ပြီးထားလို့မရတော့အနံ့ထွက်လာမယ်ဘာဖြစ်လာမလဲညာဖြစ်လာမလဲတော်ုံတော်ုံနဲ့လည်းကုန်းမောမရောက်နိုင်ဘူးဆိုရင်ကုန်းမောမပြန်နေဘူးဆိုရင်တို့ကအဲ့ဒီခါဒီမရက်ကိုဘာလို့မနံပါတ်၁ကိုဆုလုပ်ပြရမလဲနံပါတ်နဲ့ဟိုနုလောက်ပြရမလဲနံပါတ်၃ကဖန်လောက်ပြရမလဲနံပါတ်၄ဂျနာဇာနမတ်ဖတ်ပြရမလဲဖတ်ပေးပြီးတဲ့အချိန်ဘာလို့မလဲဒီမရက်ရဲ့ခြေတော်မှာကျတော့မှလေးလံတဲ့အရာတစ်ခုကိုခြီးပြီးတော့မှခြီးပေးပြီးတော့အဲ့ဒီမရက်ကိုရေထဲပြချလိုက်ဒီမရက်ကိုဒီပင်လဲတဲ့တမုတ်တရတဲ့ပြချလဲလို့ရတယ်အဲ့လိုမှမလုံးချင်ဘူးဆိုရင်လေဒီမရက်ကိုအခေါင်းတစ်ခုတည်းထဲပြီးတော့သူ့ရဲ့အဖုံးကိုလည်းလုံအောင်ပိတ်ပြီးတော့ရေထဲပြချလိုက်အလိုမမဟုတ်ဘူးတခြားအလိုလည်းမလုံးချင်ဘူးဆိုရင်ဒီမရက်ကိုတခြားဒီမရက်ရဲ့အသားကိုလာပြီးတော့ဒီတာရဲတရေးဆန်နေခဏလေးအတိုင်းအတာအတွင်းမှာလာပြီးထိုးနှက်ပြီးစားတော့လို့မရအောင်အသားစီတစ်ခုခုလုပ်ပြီးတော့ရေတယ်ပြချလိုက်ဆိုပြီးတော့မာချထားတယ်အဲ့ဒါတချို့မရက်ရဲ့ဖတ်ဝါရအကဲလူတူတယောက်ဟာတင်မောပမာကွယ်လွန်ခဲ့မယ်ဆိုရင်သူကအကောင့်တစ်ခုတည်းမှာမထည့်ခြင်းလဲရတယ်တဲ့အဲ့လိုအကောင့်တစ်ခုတည်းမှာမထည့်ခြင်းဘာလို့အောင်လဲဆိုသူ့ကိုတိတိကျကျလုံးလုံးညုံပိတ်ပြီးတော့ရေထဲပစ်ချရေထဲပစ်ချတဲ့အချိန်အခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီလူရဲ့အသားကိုလာပြီးတော့တားရဲတိရစ္ဆာန်ဒီရေထဲမှာရှိတားကောင်းတွေကချက်ချင်းလာပြီးတော့အစာအတောက်တစ်ခုပဲလာပြီးတော့စားတဲ့အနေအထားမျိုးမှာစားလို့ရတဲ့အနေအထားမျိုးမှာမဖြစ်ရဘူးဟုတ်လားဘာဖြစ်မှာလဲလော်လော်ကူကူနဲ့စားလို့မရအောင်ပတ်ထားရမယ်လုံးလုံးပိတ်ထားမယ်နံပါတ်5မတ်အလာနံပါတ်5မတ်အလာကဘာလဲဆိုလဲအကယ်၍လူတူတယောက်ဟာကျွင်းတဲ့ကျွင်းထဲမှာသူဟာကွယ်လွန်သွားခဲ့တယ်တည်ဆုံသွားခဲ့ဆိုရင်ဥမာကျွင်းတဲ့ကျွင်းထဲအဲ့ကျွင်းတဲ့ကျွင်းထဲမှာသူဟာတည်ဆုံသွားခဲ့တယ်ဆိုရင်ပြီးတော့ဒီလူကိုဒီကျွင်းထဲကနေပြန်ပြီးတော့မားထုတ်လို့လည်းမရတော့ဘူးအဲ့လိုအနေထားမှာဖြစ်နေတယ်ဆိုရင်ဘာလို့မလဲဆိုရင်အဲ့ဒီရေတဲ့အဲ့ဒီကျွင်းကိုဘာလို့အပိတ်ပြရမှာဖြစ်တယ်အဲ့ဒီကျွင်းကိုပိတ်ပြီးတော့အဲ့ဒီကျွင်းကိုသူ့ရဲ့ကပ်ပေါ်အဖြစ်လုပ်ပေးလိုက်ရမှာဖြစ်တယ်ဒါပေမဲ့အဲ့ဒီကျွင်းဟာတခြားတဘာသူပိုင်တဲ့ကျွင်းဖြစ်နေခဲ့တဲ့ဆိုရင်အဲ့ဒီတဘာသူစီကနေရဇာရတရအောင်သူ့ရဲ့တဘောသူညီမှုရအောင်ယူရမှာဖြစ်တယ်နောက်တစ်ခုကဘာနဲ့ပတ်သက်ပြီးလဲဆိုရင်မယတ်ကိုဒဖန်ပြုလုပ်ခွင့်မရှိတဲ့နေရာတွေနဲ့ပတ်သက်ပြီးတော့မယတ်ကိုဒဖန်ပြုလုပ်ခွင့်မရှိတဲ့နေရာတွေကဘယ်နေရာဆိုနံပါတ်1
အကယ်၍ကွယ်လွန်သွားတဲ့သူဟာမုဆလမန်ဖြစ်နေမယ်ဆိုရင်မုဆလမန်တူကိုကာဖာတည်းရဲ့တင်ကြိုင်မှာဘာလို့ဒဖန်လုပ်လို့မရဘူးအဲ့ဒီတိုင်ကာဖာတူကိုမုဆလမန်တည်းရဲ့တင်ကြိုင်မှာဒဖန်လုပ်ပြီလို့မရဘူးနံပါတ်2ပြညာချက်နံပါတ်2ကဘာလဲဆိုရင်မုဆလမန်တူကိုလုံသွားခဲ့တဲ့ဆိုရင်သူ့ကိုကောင်းမွန်မွန်နေရာမှာမြုပ်ပြရမှာဖြစ်တယ်ဒီမရက်ဘီအဲတရာမီဖြစ်စေမဲ့နေရာမျိုးတွေမှာမမြုပ်ပြအောင်ဘီအဲတရာမီဖြစ်စေတဲ့နေရာဆိုဥမာဗာလဲအမိုက်ပုံအမိုက်ပုံရှင်းပြီးတော့မှမြေတူးလိုက်တယ်တူးပြီးတော့မှဗာလဲအဲ့ဒီအမမျိုးပြီးရင်အဲ့ဒီပုံမှာအမိုက်ပြန်ပေါ်တယ်အဲ့လိုအမိုက်ပုံလိုနေရာတွေမှာသွားပြီးတော့ကျွင်းတူးပြီးတော့မမြုပ်ရဘူးအဲ့ဒီနေရာမှာမရက်ကိုမြုပ်လို့မရအောင်မြုပ်ခွင့်မရှိဘူးဗာကျော်လဲမရက်ကိုဘီအဲတရာမီဖြစ်စေနံပါတ်3သူတဘာပိုင်တဲ့မြေအဲ့ဒီမြေမှာကျူးကျော်ပြီးတော့မယက်ကိုမြုပ်ခွင့်မရှိဘူးနံပါတ်၄နံပါတ်၄ကမစဂျစ်မှာမယက်ဒဖန်လုပ်ခွင့်မရှိဘူးအဲ့ဒီတိုင်တချို့ချို့နေရာတွေရှိတယ်အဲ့ဒီနေရာတွေဟာလူမြုပ်ဖို့အတွက် work လုပ်ထားတဲ့နေရာမဟုတ်ဘူးဆိုရင်အဲ့ဒီနေရာမှာလည်းမယက်ကိုမြုပ်နိုင်ခွင့်မရှိဘူးနံပါတ်၅ပါလဲဆိုရင်လူသူတယောက်ကွယ်လွန်လို့ဒီကဘာထဲမှာအဲ့ဒီလူမြုပ်နောက်နှစ်ပေါင်းကြာလာတော့မှဒီကဘာကိုပြန်တူးပြီးတော့မှပြန်မြုပ်ချင်းအကဲအဲ့လိုမျိုးပြန်တူးပြီးပြန်တူးတဲ့အချိန်အထဲမှာလာရှိနေဆိုရင်ဒါဒီကဘာကိုပြန်တူးဖို့ချင်းဖြစ်သွားပြီအဲ့လိုလောက်ခွင့်မရှိဘူးအဲ့ဒါကြောင့်အကဲဒီတဲမှာအဲ့ဒီရခင်ကွယ်လွန်သွားတဲ့လူရဲ့ခန္ဓာမရှိတော့ဘူးအဲ့ဒီတဲမှာထမ်းမြုပ်လိုက်တာဘာမှပြဿနာမရှိဒါပေမဲ့အခုနားလူရှိနေတော့မှအဲ့ဒီလူဒီအသက်မှာတော့မှတ်ပြီးတော့မြုပ်ချင်းဒီလေအဖေလည်းဆိုရင်မြုပ်ပိုင်ခွင့်မရှိဘူး jaws မှဖြစ်ဘူးအဲဒီလိုနေရာတွေမှာအဖေလည်းကျွန်တော်တို့ mayat ကိုမြုပ်လို့မရဘူးအဲဒီတခြားနေရာတွေအဲဒီနေရာတခြားနေရာတွေကဗာလဲဒီနေရာဒီအကြောင်းအရာနဲ့ကိုင်းညီမှုမရှိတဲ့နေရာတွေမှာမြုပ် mayat ကိုမြုပ်ပြရမှာဖြစ်တယ်ဆရာတော်အလ္လာဟ်ရှင်မက်စီကန်နဲ့တောင်းခံပါတယ်အိုးလောရှင်မြတ်ကျွန်တော်မျိုးဟာအဲကာမေရှာရီကိုကောင်းမွန်စွာအမလုံးနဲ့ဆောင်းပစ်နာရမှုပါဝါဆလာမ်အလัยကုမ်ဝါရဟမတ်တူလာဟီဝဘရကာတူAllahu ya Allah ya qabil at-tawbat ya sami' al-aswat ya rafi' ad-darajat ya wali al-hasanat